ကချင်ပြည်နယ်ကတိုင်းအသာပါတီတို့ချို့နယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့သုံးဦးပါကိုစလဲအဖွဲ့ကဇန်နဝါရီလ၁ရက်နေ့မြစ်ကြီးနားမှာတွေ့ဆုံမှုအတွက်ရှိပါတယ်။၂၀၂၂ခုနှစ်ဇန်နဝါရီလ၁ရက်နေ့မနက်၉နာရီအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပြည်နယ်ရုံးမှာတွေ့ဆုံမယ်လို့ဖိတ်ကြားခံထားရပြီးတော့ဘာကောင်းစင်ကိုဆွေးနွေးမလဲဆိုတာတော့မပြောထားဘူးလို့ဒီစုအမျိုးသားများဖွေမျိုးတုတ်တည်းဒီလိပ်ပါတီဥက္ကဋ္ဌဦးရွှေမင်းကပြောပါရယ်။ ကချင်ပြည်နယ်ပြည်သူပါတီ KSPP ကိုလည်းဖိတ်ကြားထားတယ်လို့သိရပြီးတော့ကချင်အမျိုးသားကွန်ဂရက်ပါတီ KNC ဥက္ကဋ္ဌကတော့သူတို့ပါတီကိုမဖိတ်ထားသေးဘူးလို့ပြောပါရတယ်။တိုင်းသာပါတီရယ်နဲ့ဆွေးနွေးနိုင်သူကိုဒေါက်တာအောင်မိုးညိုဒေါက်တာနန်းခင်ထွေးမြင့်နဲ့ဥဝင်ထုံးခါနော်ဆမ်တို့ပါဝင်တဲ့သုံးဦးပါကိုယ်စားလှယ်အဖွဲ့ကို NLD ပါတီကဖွဲ့စည်းပြီးတော့တာဝန်ပေးထားပါရတယ်။ အရေးအဖွဲ့အနေနဲ့ကချင်ပြည်နယ်ကိုအရင်ဦးဆုံးလာရောက်တာဖြစ်ပြီးတော့ကချင်ကားအပြန်မြွန်ပြည်နယ်ကိုသွားကတိုင်းသာပါတီရဲ့တောင်းဆိုဆွေးနွေးချက်တွေကိုအဖွဲ့ချုပ်စီကိုပြန်လည်ပြီးတော့တင်ပြသွားကြမှာပါအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီအနေနဲ့တိုင်းသာပါတီရည်နဲ့ကောင်းမွန်တဲ့ဆက်ဆံရေးတည်ဆောက်ဖို့အတွက်ပြင်ဆင်နေတာဖြစ်ပြီးတော့တိုင်းသာပါတီရဲ့ဘက်ကတောင်းဆိုချက်တွေကိုနားထောင်ပြီးမှလက်တွဲလှုပ်ကြိုင်လို့ရမယ့်အရာတွေကိုမူပေါင်းတွေချပေးနိုင်မယ်လို့ဒေါက်တာဇော်မြင့်မောင်ကပြောဆိုထားပါတယ်ရှင်